တောင်ရင်းကြီးမြို့နယ်ခင်တဲအမကကျောင်းမှာလူငယ်ရဲရအသိပညာပေးဟောပြောပွဲကျင်းပပြုလုပ်တဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာပါ။ကျောင်းသားကျောင်းသူများအသိပညာဗဟုသုတကြွယ်ဝပြီးဘက်ဆုံဖွေမျိုးတွေ့တဲ့စေရန်လူဆွမ်းအရေးမြင့်ဖွေမျိုးတွေ့တဲ့စေရန်ရည်ရွယ်၍မကွေးတိုင်းဒေသကြီးတောင်ရင်းကြီးမြို့နယ်ခင်တဲအမကကျောင်းမှာပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနစာတုံးသူရဦးစီးဌာနနဲ့ပညာရေးဌာနတို့ပူးပေါင်း၍ရမနေနေဆယ်နာရီက လူငယ်ရေးရာအသိပညာပေးဟောပြောပွဲကိုကျင်းပခဲ့ပါတယ်။အရိဟောပြောပွဲမှာမြို့နယ်ပြည်ချေးရေးနေပြည်သူဆက်စပ်ဥစည်းဌာနဒုတိယဥစည်းမူတော်ဝင်းမေထွန်းကလူငယ်နဲ့ရှင်မန်းချန်းလူငယ်နဲ့အကျင့်စရိုက်တကောင်းမွန်ရေးလူငယ်နဲ့စာဖတ်ခြင်းလူငယ်နဲ့မျိုးချစ်စိတ်ဓာတ်အွှွန်သင်ထ่မြက်ရေးလူငယ်နဲ့အာဂဇာကိုဗစ်၁၉ရောဂါရဲ့နောက်ဆက်တွဲဆိုးကျိုးများကိုဗစ်စည်းကမ်းများနဲ့အညီနေထိုင်ကြရန်တို့ကို၎င်း စာတုံးတို့ရဲ့အုပ်ကြီးဌာနမှာမြို့နယ်တာဝန်ခံဒေါက်တီတီကစာတုံးရမတင်တဲ့အစာအစာများ၊ကုံညွအမှတ်သားခေါင်းစဉ်များအကြောင်းအတိအီဟောပြောခဲ့ကြပြီးကျောင်းသားကျောင်းသူများအားဟောပြောချက်များအပေါ်နားလည်သိရှိမှုများအားပြန်လည်ရှင်းလင်းဆွေးနွေးခဲ့တယ်လို့သိရပါတယ်။အရိခန္နာမှာ ပြံကြားရည်နှင့်ပြီးသူဆက်ဆိုင်ဥစည်းဌာနမှတဘာဝဘေးဂျွတင်ကာဝယ်ရည်နှင့်စာပေလ ీల ာဖတ်ရွှေရဲ့အသိပညာပေးနေခဲ့ဆက်ဆောင်များကိုခင်းကျင်းပြသပေးခဲ့တယ်လို့သိရပါဗတဲ့ဒီသတင်းကိုတော့ပြံကြားရည်နှင့်ပြီးသူဆက်ဆိုင်ဥစည်းဌာနတောင်တွင်ကြီးမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်